ဒီကလာပါရှင်ဂျပန်စာတက်မြောက်ခြင်းသူတွေအတွက်အားလုံးအတွက်ပျော်ရွှင်လေးလာဂျပန်စာကဏ္ဍကပြောဆိုပါမယ်ဒီကနေ့မှမီနာဆန်တို့လေ့လာခဲ့ပြီးဖြစ်တဲ့ခတခဏစကလုံးနည်းရဲ့ခေါ်လေးတွေကိုပထမဆုံးလေ့လာကြပါမယ်ရာ n လေးဖြစ်ပါတယ်ဒါလေးက ran လေး ra လေးနဲ့ n လေးနဲ့ဆိုတော့ ran ဒါလေးက chi လေးဖြစ်ပါတယ် ran chi ran chi ran chi နေ့လေးစာဖြစ်ပါတယ်တဲလေးကိုတူတော့တင်တော့ day ပါ day နဲ့ i အသေးလေးနဲ့ဆို day na အတန်ရှည်ဆွဲတော့ na day na day na ဒေနာညစာဖြစ်ပါတယ်ရေပါရာရီရူရေကရေဖြစ်ပါတယ်ရေစုတိုရာအန်ရန်ရေစုတိုရန်ရေစုတိုရန်ရေစုတိုရန်စာတောက်ဆိုင်ဖြစ်ပါတယ်ဒါကတော့ပတိုင်ကျော်ကိုပြောတာဖြစ်ပါတယ်ပတိုင်ကျော်ကိုအာရူဟာကိုတူတော့တင်တော့ဘာဤဘိုက်ဤဆိုတော့ဘိုက်တူအာရူဘိုက်တူအာရူဘိုက်တူအာရူဘိုက်တူအချိန်ပိုင်းလို့ဖြစ်ပါတယ်ဒါကတော့လက်ကင်ဖုံးဖြစ်ပါတယ်စုမမအုတ်တန်ရှိဆဲစူမာတူဖူဟိုင်ဖူအာဖူဖူမာအိုဒေလီနက်ဆိုဖိုအတတန်ဆိုတော့ဖုန်းဖုန်းစူမာတူဖုန်းစူမာတူဖုန်းစူမာတူဖုန်းဖြစ်ပါတယ်ကာမေရာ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 ကင်မရာဖြစ်ပါတယ်ဟာဝလီတဆာကလေးတင်တော့ပဖြစ်ပါတယ်ဆိုဖြစ်ပါတယ်ပဆိုဟိုအွန်းကွန်းပဆိုကွန်းပဆိုကွန်းဆိုတာပါစနယ်ကွန်ပျူတာလက်တော့ပဆိုကွန်းလို့ပြောပါတယ်ပတ်စုကွန်းပတ်စုကွန်းဒါလေးကတော့အာအီဥအဲအဲလေးဖြစ်ပါတယ်အဲအာအဲအာခိုအွန်းခိုအွန်းအဲအာခိုအွန်းအဲအာခိုအွန်းအဲအာခိုအွန်းဖြစ်ပါတယ်တာချစ်စုတဲ့တဲ့ကလေးပါတဲရေဟီကိုတူတော့တင်တော့ဘီတဲရေဘီတဲရေဘီတဲရေဘီဒီဘီဖြစ်ပါတယ်ရီလေးဖြစ်ပါတယ်ရီမူခိုအွန်းရီမူခွန်းရီမူခွန်းရီမူခွန်းရီမုတ်ကိုရီမိုကွန်လို့ခေါ်ပါတယ်ဟဲလေးကိုတူတော့တင်တော့ဘဲဖြစ်ပါတယ်အဲ့ဒီဘဲလေးကိုစုသေးလေးနဲ့ဆိုတော့ဆောင်းထွက်တဲ့အတန်ဖြစ်ပါတယ်စုကူအတန်ဖြစ်တဲ့အတွက်ဘက်ဘက်တူတူတော့တင်တော့တူဘက်တူဘက်တူဘက်တူအဲ့ရာကိုဘက်တူလို့ခတခဏနဲ့ဘက်ကူခေါ်တာဖြစ်ပါတယ်ခအတန်ရှည်လေးဆွဲလိုက်တော့ခတဲ့နဲ့အတတ်တန်နဲ့ in နဲ့ဆိုတော့ dein ခ dein ခ dein ခ dein
လိုက်ကာဖြစ်ပါတယ်ဟာရေလေးရေဆိုတော့အသက်တန်ထွက်ပါမယ် hand ကကိုတူတော့တင်တော့ကအတန်ရှိဆိုတော့က hang က hang က hang ကအင်ဂျီဂျိဖြစ်ပါတယ်ကိုအလစ်တဲစာကလေးတင်တော့ပူပူမှာတစုအသေးလေးနဲ့ဆိုတော့ sound တန်ထွက်ပါမယ်ပုတ်ပုတ်တူဖြစ်ပါတယ်ပုတ်တူပုတ်တူပုတ်တူစုလေးကိုတန်ရှည်ဆွဲတော့စုဟာလေးကိုလေးတက်စာကတင်တော့ပတန်ရှည်ဆွဲတော့ပစုပစုပစုပစူပါမားကတ်ကြီးကိုစူပါလို့ခေါ်ပါတယ်ခုန်အတန်အသက်တန်လေးနဲ့ဆိုတော့ခွန်ဟီကိုတူတော့တင်တော့ဘီခွန်ဘီနီလေးဖြစ်ပါတယ်ခွန်ဘီနီခွန်ဘီနီခွန်ဘီနီခွန်ဘန်ဒီစတိုဒီ711လို့ဆိုင်လေးတွေကိုကွန်ဘီနီလို့ခေါ်ပါတယ်ဟိုတယ်ရူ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 ဟိုတယ်ဖြစ်ပါတယ်အာအီစုခူရီမူ I su kurin mu. I su kurin mu. Ice cream. ရေကဲမုန့်ဖြစ်ပါတယ် I su kurin mu. I su kurin mu. ဒါတော့ကိတ်ကိတ်မုန့်ဖြစ်ပါတယ်ကိတ်မုန့်ကိုခါခီကုခဲခဲကိုတန်ရှည်ဆိုတော့ခဲခီခဲခီခဲခီเค้กลูกขอบาเลยฮาวเลเตสากินเนาะปะဖြစ်ပါတယ်ปาอีนะအစုသေးလေးနဲ့ဆိုနတ်ปาอีนะปูรุปาอีนะปูรุปาอีนะปูรุနတ်နတ်ဒီဖြစ်ပါတယ်ปาอีนะปูรุဟာဝတူတော့တင်တော့ဘာဖြစ်ပါတယ်ဘာနာနာဘာနာနာဘာနာနာပြောသည်ဖြစ်ပါတယ်မဲရွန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 ်တခွာသည်ဖြစ်ပါတယ်တခွာသည်ဖြစ်ပါတယ်ဟုတ်တော့တင်တော့ဘူးဖြစ်ပါတယ်ဘူရူတန်ရှည်ဆိုရဲဘူရူဘဲတူတော့တင်တော့ဘဲရီဘူရူဘယ်ရီဘူရူဘယ်ရီဘူရူဘယ်ရီဘလူးဘယ်ရီဒီဖြစ်ပါတယ်ခုတို့တော့တင်တော့ဂူရေတန်ရှိဆိုတော့ရေဂူရေပူဖူရူတ်ဂူရေပူဖူရူတ်ဂူရေပူဖူရူတ်ဂရေဖရူကိုခေါ်တာဖြစ်ပါတယ်ဂူရေပူဖူရူတ်ဒါတော့ဟဲ့လေးကိုအလေးတက်စာကလေးတင်တော့ပက်ဖြစ်ပါတယ်စုသေးသေးလေးနဲ့ဆိုတော့ပက်တိုပက်တိုပက်ကိုပက်တိုခေါ်ပါတယ်အိမ်မွေးတိရစ္ဆာန်လေးကိုပက်တိုလို့ခေါ်ပါတယ
ကောအီလီတွေပြီးလို့ရှိရင်ဒါဂျပန်နိုင်အဲဂျပန်လူမျိုးတွေကပေါ့နော်ဂျပန်သူတို့ native speaker တွေပေါ့နော်သူတို့လူမျိုးတွေရဲ့နာမည်တွေကိုတော့ဂျပန်လိုခန်းကြီးနဲ့ရေးလေးရှိပါတယ်တခြားနိုင်ငံခြားသားရဲ့အမည်တွေကိုတော့ခတခဏနဲ့ရေးတာဖြစ်တဲ့အတွက်အခုကမြန်မာပြည်သူပြည်သားတွေအတွက်ပေါ့နော်မြန်မာနာမည်လေးတွေကိုခတခဏနဲ့ရေးနေကို sharing လုပ်ပေးသွားမှာဖြစ်ပါတယ်ရှင်ဒါတော့အာအခေယနဲ့ဆိုင်တဲ့အမည်လေးတွေကိုစလုံးပေါင်းတဲ့နီလေးတွေရောက်သွားမှာဖြစ်ပါတယ်အာလေးဆိုရင်အာဆိုတဲ့အတန်လေးဆိုရင်အဲခတခဏအလေးပဲရေးရမှာပဲအဆိုတော့အနာမည်လေးတွေကတော့ဟိုအမရာတို့ပေါ့အဲ့လိုမျိုးနာမည်လေးတွေဆိုရင်တော့အလေးတွေပါတဲ့အတွက်အဆိုတဲ့အတန်လေးအတွက်သူရဲ့ခတခဏအလေးကိုဆိုရင်အဆင်ပြေပါတယ်နောက်တစ်ခါအကြတော့သူကအကာတို့ပေါ့နော်အဲ့လိုမျိုးပေါ့အာကာရုဆိုတဲ့နာမည်လေးဆိုရင်အာဆိုတဲ့စလုံးလေးပါပါမယ်အာဆိုရင်တော့အလေးကိုခတခဏအလေးကိုတန်ရှိလေးဆွဲတဲ့တုံးရှိလေးဆွဲလိုက်ရင်သူရဲ့နာမည်ကိုရေးလို့ရပါပြီအာလေးဖြစ်ပါတယ်အာဇာနီရုပေါ့နော်အာလေးဆိုရင်အာဖြစ်ပါတယ်နောက်တစ်ခါဤဆိုတဲ့နာမည်လေးတွေကလည်းညာတော်အဖြစ်မိန်းကလေးတွေမှာမဲ့လေးရှိတဲ့အတွက်ဤဆိုရင်အာအီဥအေအိုတဲ့ကဤလေးပဲရေးလိုက်ရမှာပဲနောက်တစ်ခါဥဆိုတဲ့နာမည်လေးတွေလည်းရှိပါတယ်ဥဆိုတဲ့နာမည်လေးကိုတော့အာဤဥကဥလေးတစ်လုံးပဲရေးလို့အဆင်ပြေပါတယ်နောက်တစ်ခါအဲဆိုတဲ့နာမည်လေးတွေလည်းရှိပါတယ်အဲမတော့နော်အဲလေးတို့လို့ခေါ်တဲ့အခါမှာအဲဆိုတာတော့အာဤဥအဲအဲလေးကို at ဆိုပြီးတော့စုသေးလေးနဲ့တက်လိုက်ရင်သူ့နာမည်လေးကိုခေါ်လို့ရပါတယ် Ellie Ellie နော် A အခရာ A လေးပေါ့ Amy လို့ Agri လို့ဆိုတဲ့နာမည်လေးပါဆိုရင် A ကလေးကို A လို့ပဲတစ်လုံးနဲ့ပဲရေးရမှာဖြစ်ပါတယ် A နော် A A ဆိုတဲ့အတန်လေးဆိုရင်နော်အဲလီသူမှာအေးဆိုတဲ့အတန်မရှိတာဖြစ်မရှိတဲ့အတွက်အဲလီကိုတန်ရှိဆွဲလိုက်တော့အေးလို့စလုံးပေါင်းလို့ရပါတယ်နီးစပ်ဆုံးစလုံးပေါင်းလို့ရပါတယ်နောက်ဦးဆိုရင်မမဦးပေါ့နော်အဲ့လိုမျိုးနာမည်လေးတွေမှာဦးလို့ပေါင်းခြင်းအာဤဥကဥကိုတန်ရှည်တုံးရှည်လေးနောက်ကတည်ထည့်ပြလိုက်ရင်ဒါကဥဖြစ်ပါတယ်နောက်တစ်ခါအောင်အောင်လို့ရေးမယ်ဆိုရင်အာကိုအရင်ဆုံးရေးပါတယ်အာပြီးလို့ရှိရင်ဥလေးကိုရေးပါတယ်အာဥဆိုပြီးတော့အသက်တန်လေးနဲ့ဆိုမှာအာဥဆိုပြီးတော့ဖြစ်သွားပါတယ်အောင်ဒီလိုလေးရေးပါတယ်နောက်အုံအုံကတော့အိုကိုအသက်တန်ထွက်လိုက်တာ own own ဆိုပြီးတော့ရေးပါတယ်။နောက်အိမ်ဆိုတဲ့နာမည်လေးလည်းရှိပါတယ်။အိမ်ဒရာတို့ဘာတို့သွားမယ်ဆိုရင်အဲ့ဒီအိမ်ဆိုတဲ့နာမည်လေးကတော့ i i ဆိုရင်အိမ်ဖြစ်ပါတယ်။ i လို့ရေးရမှာပါ။ i i နောက်အိမ်ဆိုတဲ့နာမည်လေးတော့ဒီ i ကိုအသက်တန်လေးထွက်လိုက်တော့ eight ဆိုပြီးတော့ရေးတာဖြစ်ပါတယ်။နောက်ကခခပေါ့နော်ဟိုခခိခုခေခူကလိုက်မှာဆိုရင်ကတန်ထွက်လို့ရတယ်ခခတန်လည်းထွက်လို့ရတယ်နောက်တော့ကသူ့ကိုဒူးတော့လေးတင်တဲ့အခါမှာခတန်ထွက်လို့ရတယ်ဆိုတော့ဒီအတန်လေးတွေပါတဲ့နာမည်စလုံးအက္ခရာလေးတွေကိုအရင်လောက်သွားမှာဖြစ်ပါတယ်ခလေးဆိုရင်ခခီအလိုနာမည်လေးတွေပေါ့နော်ခပါတဲ့ဟာလေးဆိုရင်ဒီသူ့ရဲ့ခတခဏခလေးတစ်လုံးပဲသုံးလို့အဆင်ပြေပါတယ်နောက်တစ်ခါကခုနကတော့အာကာလို့အဲ့လိုမျိုးဆိုရင်
အဲ့ဒီကလေးကိုတန်ရှည်လေးတုံးရှည်လေးဆွဲပြီးလိုက်ပါအဲ့ဒါဆိုရင်ကာလို့တန်ထွက်ပါတယ်နောက်ကာဆိုတာလေးလည်းရှိတယ်ဂင်္ဂာမေလို့ပေါ့နော်ဒီလိုမျိုးနာမည်လေးတွေဆိုရင်ကာဆိုတာလေးပါတယ်ပါရင်ခကိုခတခဏခလေးကိုတူးတော့တင်ပြီးတော့တုံးရှည်လေးဆွဲလိုက်လို့ရှိရင်ကာဆိုပြီးတော့ဖြစ်သွားတယ်အဲ့ဒါလေးနဲ့ရေးလို့ရပါတယ်ကာနောက်တစ်ခါခီဆိုတဲ့ဇန်ခီလို့ပေါ့နော်မိန်းသားအဲ့လိုမျိုးနာမည်တွေမှာခီလေးတွေပါလို့ရှိရင်ခီကိုတုံးရှည်လေးဆွဲလိုက်ရင်ခီဆိုတာဖြစ်သွားပါတယ်နောက်တစ်ခါဂီဆိုတာလေးကတော့တိန်ဂီလို့အဲ့လိုနာမည်လေးတွေပေါ့နော်တိန်ဂီဆိုတဲ့နာမည်လေးမှာဆိုရင်ဂီဆိုတာပါတယ်အဲ့ဒါဆိုရင်လေခီခတခဏခီကလေးကိုတူတော့တင်ပြီးတော့ဂီကလေးကိုတန်ရှည်ဆွဲလိုက်ရင်ဂီဖြစ်သွားပါတယ်နောက်တစ်ခုကတော့ကူပေါ့နော်ဆန္ဒကူလို့စတဲ့အဲ့လိုနာမည်လေးတွေကူကူမေလို့ဒီလိုနာမည်လေးတွေဆိုလို့ရှိရင်ခါခီခူကကူကူကလေးကိုတန်ရှည်ဆွဲပေးလိုက်ရောဒုံးရှည်လေးဆွဲပေးလိုက်ရင်သူကကူဖြစ်သွားတာဖြစ်ပါတယ်နောက်တစ်ခါအဲ့ဒါလေးကိုပဲကူလေးကိုပဲကူလေးကိုပဲတူတော့တင်လိုက်ရင်ဂူဆိုပြီးဂူဂူဆိုတဲ့နာမည်လေးတွေလည်းမဲ့တဲ့အတွက်မဲ့လေးရှိတဲ့အတွက်ဂူဂူလို့ရေးခြင်းလည်းဒီလိုလေးရေးလို့ရပါတယ်နောက်တစ်ခါကေတီတို့ကေသွဲတို့ပေါ့နော်ကေဆိုတဲ့နာမည်လေးကေကေဆိုတဲ့နာမည်လေးတွေဆိုရင်တော့ဒါကီကူကေကကေလီကိုတန်ရှည်ဆွဲလိုက်ကေကေဆိုပြီးတော့အတန်းလေးထွက်ပါတယ်ကေဖြစ်ပါတယ်နောက်တစ်ခါခက်ခက်ဆိုတဲ့အတန်းလေးအတွက်ဆိုရင်ခါကီကူခေခေလေးကိုတစုအသေးလေးထည့်လိုက်ရင်ခက်ဆိုတဲ့အတန်းကိုပေါင်းလို့စလုံးပေါင်းမှာဖြစ်ပါတယ်နောက်ကိုကတော့ခါကီကူကေကိုကကိုလေးတစ်လုံးပဲရေးလို့ရပါတယ်နောက်တစ်ခါကန်ဆိုတဲ့နာမည်လေးလည်းရှိပါတယ်မအိမ်ကန်လို့ပေါ့နော်မောင်ကန်ကောင်းလို့ဒီလိုနာမည်လေးတွေရှိခဲ့တယ်ဆိုလို့ရှိရင်လည်းကန်ဆိုတဲ့နာမည်လေးကိုခါဆိုတဲ့ဟာလေးနဲ့တွဲလိုက်တဲ့အသက်တန်လေးဖြစ်တဲ့အတွက် can ဆိုပြီးတော့ can လို့ရေးလို့ရပါတယ်နောက် can ဆိုတော့ဒါကတော့ gan ကိုလိုမျိုးနာမည်မှာဆိုရင် can လို့မထွက်ဘူးပေါ့နော် gan ကိုဆိုတဲ့အတွက်အဲ့လိုမျိုးသူ့အတန်လေးကိုပြီးအောင်ထွက်နိုင်ဖို့အတွက်ခါလေးကိုတူတော့တင်လိုက်တော့ ga ဆိုတဲ့အတန်ထွက်တယ် gan ဆိုပြီးတော့လာပြီးတော့မှစုသေးလေးထည့်လိုက်ရင် gan ဆိုတဲ့အတန်ထွက်ပါတယ် gan ကိုအတွက်ဒါတော့ gain လေးဖြစ်ပါတယ်။နောက်ကောင်းလေးမှာဆိုရင်ကလေးရဲ့၊ဥလေးရဲ့အသက်ကလေးရဲ့ထည့်လိုက်ရင်ကောင်းကောင်းဆိုတဲ့အတန်းကိုထွက်လို့ရပါတယ်။နောက်ခင်ခင်ဆိုလို့ရှိရင် key in ခင်ဖြစ်ပါတယ်။ key in ခင်နောက်ခိုင်ခိုင်ဆိုလို့ရှိရင်အာအူဝအာအူခိုင်အူခိုင်အူဒါအနည်းဆက်ဆုံးအတန်ထွက်လို့ရတယ်ပေါ့နော်ဒီတချို့နာမည်လေးတွေကြတော့ဒီခတခဏနဲ့တိတ်ပြီးတော့ဟိုအင်းဂျပန်အတန်တွေနဲ့ပေါ့နော်တိတ်ပြီးတော့သူမှမပါတဲ့အတန်တွေရှိတာဖြစ်တဲ့အတွက်တိတ်ပြီးတော့အဆင်မပြေတာမျိုးတွေရှိတယ်ဒါပေမဲ့ဒါကတော့အနည်းဆက်ဆုံးပေါင်းလို့ခေါ်လို့ထွက်လို့ရပါတယ်နောက်ခန့်နန်းခမ်းမွန်လို့ခန်းခမ်းမွန်လို့ဆိုတဲ့နာမည်လေးတွေခမ်းပါတဲ့နာမည်လေးဆိုရင်ခေအသက်တန်လေးနဲ့ခန်းဆိုတဲ့အသံဒါတိတိကျကျထွက်လို့ရတာဖြစ်ပါတယ် KN နောက်ခေါင်းဆိုတဲ့နာမည်လေးတွေလည်းရှိပါတယ်တော်တော်များများမှဲ့ကြတယ်ဖြစ်တဲ့အတွက်ခိုးဦးခေါင်းခုံခုံဒါလည်းအနည်းဆက်ဆုံးထွက်တဲ့အတန်းလေးဖြစ်ပါတယ်။နောက်တစ်ခါခုနကတော့ဂန်ဂော်လူမျိုးပေါ့နော်။ကောဟောဆိုတဲ့အတန်းလေးကတော့ကိုကိုဒူးတော့လေးတင်လိုက်ရင်ကိုလို့ဖြစ်ပါတယ်။နောက်ခွန်ခွန်ကတော့တိုင်းရင်းသားနာမည်လေးရဲ့ရှေ့မှာခွန်လေးတွေပါလိမ့်ရှိတဲ့အတွက်ခွန်လေးကိုရေးမယ်ဆိုရင်ခါခီခုခုကိုခုအုံလေးဖြစ်ပါတယ်။အုံလေးနဲ့တွဲလိုက်ရင်ခုအုံခုဆိုပြီးတော့ဒါတိတိကျကျအတန်လေးထွက်လို့ရပါတယ်နောက်တစ်ခါခွာ
ခွာညူလို့ပေါ့နော်အဲ့လိုခွာညူဆိုတဲ့နာမည်လေးတွေလည်းရှိတဲ့အတွက်ခွာဆိုရင်ခုခုခွာနော်အတန်ရှိလေးဆွဲလိုက်တဲ့တော့မှခွာခွာပွာဆိုပြီးတော့ဖြစ်သွားပါတယ်ဒါလေးကဝလေးပေါ့နော်ဝလေးကိုအတန်ရှိဆွဲလိုက်တာခွာခွာဆိုပြီးတော့အတန်ရှိပါတယ်နောက်ဒါကတော့စာချီးစုဆယ်စုလိုင်းကအခရာလေးတွေအတွက်သူကတူတော့တင်လို့ရှိရင်လည်းဇာတန်နေပါတဲ့အတွက်ဒီတန်းမှာစာတန်စာတန်ဇာတန်နဲ့ဆိုင်တဲ့အခရာနာမည်စလုံးပေါင်းလေးတွေကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့စဆိုတဲ့အတန်လေးပါနော်စဖိုးကျော်လို့ပေါ့အဲဒါတိုင်းရင်းသားတွေမှာဆိုရင်စနဲ့နာမည်လေးတွေမှာပါပါတယ်ထိမှနာမည်ထိမှစလေးတွေပါတာဖြစ်တဲ့အတွက်ဒါကတော့ပုံမှန်စလေးပဲခတကနာစလေးပဲရေးมาဖြစ်ပါတယ်နောက်တစ်ခါဇဇလေးကလည်းတေဇတို့ဒီဇဝါတို့စတဲ့ဇလေးတွေမျက်လေးရှိတဲ့အတွက်စလေးကိုဒူးတော့တင်ရင်ဇအံထွက်ပါတယ်နောက်တစ်ခါစစာဆိုတာလည်းအင်းစာဥလို့ပေါ့နော်အဲ့လိုမျိုးနာမည်လေးတွေရှိတဲ့အတွက်စာဆိုရင်စာစလေးကိုသုံးရှည်လေးဆွဲလိုက်ရင်စာဆိုတဲ့အတန်လေးထွက်ပါတယ်နောက်တစ်ခါဇာဆိုရင်လည်းခုနကတည်းကစလေးကိုဒူးတော့တင်ပြီးတော့သုံးရှည်လေးဆွဲလိုက်ရင်ဇာဆိုတဲ့အတန်လေးထွက်ပါတယ်နောက်တစ်ခုကတော့ရှီဖြစ်ပါတယ်ရှီဆိုတဲ့အတန်လေးကိုတော့စာရှိစုဆယ်စုရှီရှီလေးကိုတုံးရှည်လေးဆိုလိုက်ရင်ရှီဆိုတဲ့နာမည်လေးထွက်လို့ရေးလို့ရပါတယ်နောက်တစ်ခုကစုဖြစ်ပါတယ်စုကတော့သူ့ရဲ့ပင်ကိုစာရှိစုဆိုတဲ့ဟာလေးနဲ့ရေးလို့ရပါတယ်စုလည်းအတူတူပါပဲသူကဒီနှစ်ခုသလုံးအတန်ထွက်လို့ရတဲ့အတွက်စုစုတူတူပါပဲနောက်တစ်ခုကစုပူစုဆိုတဲ့နာမည်လေးလည်းရှိတဲ့အတွက်စုလေးကိုတုံးရှည်ဆွဲလိုက်ရင်စုဆိုတဲ့အတန်လေးထွက်ပါတယ်နောက်တစ်ခုကစုစုမှာဆိုရင်မြင်းစုလို့နာမည်လေးတွေရှိတယ်မြင်းစုလို့ရှိတဲ့အတွက်အဲ့ဒီစုလေးကိုဆိုရင်လည်းစုလေးကိုတူးတော့လေးတင်ပြီးတော့တန်ရှည်လေးဆွဲလိုက်လို့ရှိရင်တုံးရှည်လေးဆွဲလိုက်လို့ရှိရင်စုဆိုတဲ့အတန်လေးထွက်ပါတယ်နောက်တစ်ခါစုဆိုတဲ့အတန်လေးတွေလည်းရှိပါတယ်စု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 ဆိုလို့ရှိရင်စုကိုတူတော့စုကိုတူတော့တင်တော့စုနောက်တစ်ခါဥလေးပေါ့နောက်ကဥလေးကိုတုံးရှည်လေးဆိုတော့ဇူဆိုတဲ့အတန်လေးထွက်ပါတယ်ဇူဇူဇူဆိုလို့ရပါတယ်နောက်တစ်ခါစီလေးပေါ့နော်စီလေးကတော့ဒါနှင်းစီလို့ပေါ့နော်နှင်းစီဆိုလို့ရှိရင်မနှင်းစီဆိုလို့ရှိရင်စီလေးကိုစဲဤလို့စဲဤလို့ဇီလို့ရေးပါတယ်နောက်တစ်ခါစီလေးပေါ့နော်စီဇဝါတို့နန်းစီမေတို့ဒါလေးတွေကစဲဒူးတော့လေးတင်တော့ဇေအီဇီဇီဇီလို့ထွက်ပါလေနောက်တစ်ခါဇေလေးဇေဆိုရင်လဲစဲကိုဒူးတော့တင်တော့ဇေဇေတုံးရှည်လေးဆွဲလိုက်ရင်ဇေတန်ထွက်ပါလေဇေလို့တန်ထွက်ပါလေနောက်တစ်ခါဇောဇောကတော့ဇိုးကိုတူးတော့တင်တော့ဇိုးဇိုးဆိုပြီးတော့ဒီဓာတ်တန်လေးပဲထွက်လို့ရမှာပေါ့နော်ဇိုးဇိုးဆိုပြီးထွက်ပါတယ်နောက်တစ်ခါဇန်ဆိုတဲ့နာမည်လေးလည်းရှိတဲ့အတွက်စကိုတူးတော့တင်တဲ့သက်တန်လေးနဲ့ဇန်ဇန်လို့ရေးပါတယ်နောက်ဇွဲဆိုတဲ့အတန်လေးတွေရှိတယ်ဇွဲဆိုလို့ရှိရင်လည်းစုကိုတူးတော့တင်တော့ဇူအဲတန်ရှိလေးဆိုတုံးရှိလေးဆွဲလိုက်တယ်ဇွဲဇွဲနောက်တစ်ခါဇွန်ဆိုတဲ့နာမည်လေးလည်းရှိတယ်ဇွန်လို့ဆိုရင်စုကိုတူတော့တင်တော့ဇူအတက်လေးနဲ့တွဲလိုက်ရင်ဇွန်ဇွန်နောက်ဇင်းဆိုတဲ့နာမည်လေးတွေအတွက်ကစုစဲ့ကိုတူတော့တင်တဲ့အီဒေအင်းဇင်းဇင်းလို့ထပါတယ်
အရကဆန်ကတော့စအန်ဆန်ဖြစ်ပါတယ်အတက်တန်စလေးနဲ့အတက်လေးနဲ့တွဲတာပါနောက်ဆန်ဆန်ဆိုတဲ့နာမည်လေးကလည်းစအန်ကိုတုံးရှည်လေးဆွဲလိုက်ရင်သူကဆန်ဖြစ်သွားပါတယ်နောက်တစ်ခါစောစောကတော့သူကဂျားတန်ဖြစ်တဲ့အတွက်စို့ကိုတန်ရှည်ဆွဲလိုက်ရင်စိုးဆိုတဲ့အတန်လေးထွက်ပါထွက်လို့ရပါတယ်စိန်စိန်ဆိုရင်ဆဲ့ရဲ့ e in ရဲ့စိန်စိန်လို့ထွက်ပါတယ်နောက်စိန်စိန်ဆိုတဲ့နာမည်လေးအတွက်လည်းဆဲ့ရဲ့ e ရဲ့အသက်တန်လေးရဲ့တုံးရှည်လေးရဲ့ဆွဲလိုက်ရင်စိန်စိန်လို့ထွက်ပါတယ်နောက် sign ကတော့တိုင်း sign တုံးရှည်လေးဆွဲလိုက်တော့ sign တန်ရှည်ဖြစ်သွားပါပြီ sign နောက်ဆိုသူကလေးကိုတော့သို့ဒါရှိစုဆက်ဆိုရဲ့နောက်တကအီဥအေအိုဟာအိုလီနဲ့တုံးရှည်လေးနဲ့ဆွဲလိုက်ရင်သို့သို့ဆိုတဲ့အတန်ထွက်ပါတယ်နောက်ဆွေဆွေလေးကတော့စုရဲ့အေတုံးရှည်ရဲ့ဆွေဆွေဆွေလို့ထွက်ပါတယ်နောက်ဆောင်ဆောင်ဆိုရင်ตาเยอูลีเยอืมลีเยဆိုတော့ซองซองซองဆိုတဲ့အတန်လေးရပါတယ်ဒီကနေ့မှာမီနာဆန်အတွက်ခတခဏရေဂောဤလီရီရေနာဒီအာကာခကစစဒါနဲ့သူတို့ ਨੇ အဲသူတို့အတန်လေးတွေထွက်လို့ရတဲ့မြန်မာနာမည်လေးတွေကို sharing လုပ်ပေးခဲ့တာဖြစ်ပါတယ်ဘာသာစကားတစ်ခုကိုအချိန်ခဏလေးပြုံနဲ့တက်မြောက်သွားနိုင်တယ်ဆိုတာတကယ်ဖြစ်လာနိုင်တဲ့အိမ်မက်တစ်ခုပါမီနာဆန်ဂမ်ပါတက်ကူရာဆိုင်မာတာနေ